ကလေးတို့အားလုံးမင်္ဂလာပါပထမရန်သိပ္ပံစာအုပ်ထဲမှာရှိတဲ့အခန်း3ကျွန်ုပ်တို့ပဝင်းကျင်ရှိအပင်များအခန်းထဲကစာမျက်နှာ30ကနေ35အထိရှိတဲ့အပိုင်း1အပင်ရဲ့အစိတ်အပိုင်းများကိုအသုံးပြုခြင်းသင်ခန်းစာကိုအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကနေတာဝန်ယူပြီးပို့ချသွားမှာဖြစ်ပါတယ်မိကုန်းကိုဖြည့်ကြည့်ရအောင်အပင်တစ်ပင်မှာဘယ်အစိတ်အပိုင်းတွေကိုတွေးရပါလဲတဲ့ကလေးတို့ရေကလေးတို့ရဲ့ကျွန်ုပ်ဆိုတဲ့ခန္ဓာကိုယ်ကိုအစိတ်အပိုင်းအားဖြင့်သုံးပိုင်းပိုင်လို့ရကြအောင်သိခဲ့ကြတယ်နော်။ဘာတွေလဲ?မင်းတို့ရဲ့ခန္ဓာကိုယ်ကိုခေါင်းပိုင်ခန္ဓာကိုယ်အပေါ်ပိုင်းနဲ့ခန္ဓာကိုယ်အောက်ပိုင်းဆိုပြီးတော့သုံးပိုင်းခွဲလို့ရကြအောင်သိခဲ့ကြတယ်နော်။ကလေးတို့ရေကလေးတို့ပဝင်းကျင်မှာအပင်တွေတိရစ္ဆာန်တွေပစ္စည်းတွေရှိတယ်ဆိုတာလည်းပဲသိခဲ့ကြတယ်နော်။ဟုတ်ပြီ။အခုသင်ခန်းစာကတော့ကလေးတို့ပဝင်းကျင်မှာတွေ့ရတဲ့အပင်တွေမှာလည်းပဲကလေးတို့ခန္ဓာကိုယ်လိုပဲအစိတ်အပိုင်းတွေရှိတယ်ဆိုတာကိုလေ့လာကြဖို့ဖြစ်တယ်။အပင်တစ်ပင်မှာဘယ်အစိတ်အပိုင်းတွေကိုတွေးရတယ်လဲတဲ့။ဘာတွေဖြစ်မလဲစဉ်းစားကြည့်ပါဦး။အပင်တွေမှာအရွက်တွေရှိတယ်။ကစွန်းရွက်၊ချက်ပေါင်ရွက်စသဖြင့်ပေါ့နော်။ပန်းမွေလေးတွေလည်းရှိတယ်။နှင်းစီပန်း၊စပယ်ပန်း။အပင်တွေကနေပြီးတော့အသီးတွေလည်းသီးတယ်။တရက်သီးတို့၊ပန်းသီးတို့စသဖြင့်ပေါ့နော်။အပင်တစ်ပင်မှာအစိတ်အပိုင်းအမျိုးမျိုးရှိတယ်။အဲ့ဒီအစိတ်ပိုင်းတွေမှာလည်းပဲနာမည်တွေရှိတယ်ဆိုတာကိုမင်းတို့ကြားဘူးကြလိမ့်မယ်။ကဲဒီပုံလေးကိုကြည့်ပါဦး။ကလေးတွေကဘယ်ပင်အောက်မှာစုပြီးတော့ရက်နေကြတာလဲ။ခရီးပင်အောက်နော်။မှာကြည့်ပါဦးသူတို့တွေခရီးဘာလုပ်နေကြလဲ။အရွက်ကလေးတွေကာပြီးတော့ကြည့်နေကြတယ်နော်။ဟုတ်ပြီ။သူတို့တွေခရီးပင်ရဲ့ဘယ်အစိတ်ပိုင်းကိုကြည့်နေကြတာလဲတဲ့။ခရီးပင်ရဲ့အရွက်ကိုကင်ကြီးနေကြတာတဲ့ကဲစူးစမ်းပြီးတော့ရှာဖွေကြရအောင်နော်ဆက်မဖက်ပြမယ်လုပ်ငန်း1ကိုယ့်ပတ်ဝန်းကျင်ကကြိုက်ရာအပင်တစ်ပင်ရဲ့ပုံကိုဆွဲကြရအောင်နဲ့ကဲဒီတငယ်ချင်းလေးကတော့ရွက်လပင်ကိုဆွဲမယ်တဲ့အရွက်ကိုအဝါရောင်ချေပင်ဆိုပဲကလေးတို့ရွက်လပင်ကိုမြင်မှုကြလားအရွက်တွေကလှလို့အယောင်အစုံရှိလို့ရွက်လပင်လို့ခေါ်တာကလေးတို့ရေကဲဒီတငယ်ချင်းလေးကတော့ထောင်မက်နေတဲ့ပင်စီရှိတဲ့အုံးမင်ကိုဆွဲမယ်တဲ့ကလေးတို့အုံးသီးစားဘူးကြလားအုံးမင်ကြီးတွေကအပင်ရှည်ရှည်ကြီးတွေနော်ရွက်လာပင်တို့အုံးမင်တို့ကိုမမြင်ဘူးသေးရင်အိမ်ကလူကြီးမိဘတွေကိုမေးကြည့်နော်ကဲလုပ်ငန်းတက်မှာတော့ကလေးတို့ပဝင်းကျင်မှာရှိတဲ့အပင်တွေကကလေးတို့ကြိုက်တဲ့အပင်တစ်ပင်ပုံကိုဆွဲပေးရမယ်ပြီးရင်အိမ်ကလူကြီးမိဘတွေကိုပြပြီးတော့ဒါဘာပင်ဆွဲထားတယ်ဆိုတာကိုပြောပြရမယ်နော်ဒီပုံလေးကိုကြည့်ပါဦးခင်ခင်ကြောဆိုတဲ့တငယ်ချင်းလေးကရွက်လာပင်ဆွဲထားပြီးတော့အယောင်ချေထားတာနော်အပင်မှာသူစာလေးတွေရေးထားတယ်ဘာလေးတွေရေးထားလဲဖတ်ကြည့်မယ်နော်အစိမ့်အဝါယောင်ချေထားတဲ့နေရာတွေကိုအာရီအရာကဝက်ဆွဲကတားရွက်အရွက်ဆိုပြီးတော့ရေးပြထားတယ်နော်ဒါကအပင်ရဲ့အရွက်ပေါ့နော်အရွက်တွေကြားထဲကဒုတ်ချောင်းပုံစံလေးကိုအညိုရောင်လေးခြေထားတယ်အဲ့ဒါလေးကပငတ်တာပင်စညက်တာစီပင်စီလို့ရေးထားတယ်နော်အဲ့တော့သူကရွက်လပင်လေးဆွဲထားပြီးတော့ရွက်လပင်လေးရဲ့အရွက်နဲ့ပင်စီကိုစာလေးတွေရေးပေးထားတယ်နော်အဲ့လိုပဲကလေးတို့ဆွဲတဲ့ပုံမှာလည်းပဲအပင်ရဲ့ဘယ်အစိတ်ပိုင်းလေးတွေပါတယ်ဆိုတာကိုရေးပေးပြီးတော့ကြိုက်တဲ့အပင်တစ်ပင်ရဲ့ပုံကိုဆွဲပေးနော်လုပ်ငန်းနဲ့ပုံတွေကိုနေရာမှာကတ်ကြရအောင်ကိုဆွဲထားတဲ့ပုံအကြောင်းကိုတငယ်ချင်းတွေကိုပြောပြမယ်တဲ့လုပ်ငန်းတက်မှာတော့ကမင်းတို့ဆွဲခဲ့တဲ့ပုံကိုအိမ်ကလူကြီးမိဘတွေကတ်ခွင့်ပြုတဲ့နေရာမှာနေရာမှာကတ်ပြီးတော့ကိုဆွဲထားတဲ့ပုံအကြောင်းကိုလူကြီးမိဘတွေတငယ်ချင်းတွေကိုပြောပြရမယ်နော်ကလေးတို့ကိုဘာလို့ကိုဘာလုပ်ထားတယ်ဆိုတာကိုသူများတွေကိုနားလည်အောင်ရှင်းပြတတ်စေခြင်းလို့ဒီလုပ်ငန်းနှစ်ကိုပေးတာဖြစ်တယ်။ကဲဒီတငယ်ချင်းလေးကသူဆွဲထားတဲ့ပုံကြောင်းကိုရှင်းပြတာဒီလိုလေးပြောပြတယ်နော်ဆရာမဖတ်ပြမယ်။အာရီအရာကဝက်ဆွဲကတာရွက်ကာရီကအရွက်ကအာရီအစလုံးလုံးနေမတာစိမ့်ဝေစနှလုံးပေါက်စိမ့်တဝေထိုးရာကရေးချငတ်တာရောင်အစိမ့်ရောင်အရွက်ကအစိမ့်ရောင်ပငတ်တာပင်စညက်တာစီကာကြီးကတဝေထိုးတမှုရေးချရှီထိုးတော့အောက်ကမြင်တော့ပင်စီကတော့
Tawe to, ma ye ye me, kati ye ye lo yi den sang a ji, we san a long bao ji, ye ji, tawe to ba ye cha she to bo, ma hato ye cha ma, ye ji bo ma, tawe to tasanu ye cha nga ta tao, ma da ta ma nang e lo ni cha wing nga ta nai, tamu ya ta de, tao ma nai ne. Ero, a juaka a say yao, pin zi ga ro, ye ji bo ma, tao ma nai ne so we do, di tinga ji li ya shim ya re. Okay, di kong li ga, ဒီတငယ်ချင်းလေးကဘာတွေစဉ်းစားနေတာပါလဲ။စာဖတ်ကြည့်မယ်နော်။အာရီအရကဝဆွဲကတာရွဲ့နာငယ်နောက်ပြင်းနဲ့အောက်ကမြင်းနဲ့အရွဲ့နဲ့ပငတ်တာပင်စာလုံးညတ်တာစီပင်စီအာရီအတဝေထိုးကာကြီးရရင်ရေးချငတ်တာကြောင့်ဝေဆန်နှလုံးပေါကြောင့်အကြောင်းကာကြီးလုံးချောင်းငင်ကိုအကြောင်းကိုတာလုံးဤတင်တိပရရရင်လုံးဤတင်ဆန်ငါပီအရွဲ့နဲ့ပင်စီအကြောင်းကိုတိပီ။ ဒါရီမောက်ချတာတဝေထိုးပါသောရေးပေးမနောက်ပြင်းမဲ့အောက်ကမြင်းမဲ့ဒါပေမဲ့တဝေထိုးမယရင်မြေကာရီရရင်လုံးဤတင်ဆန်ကကြီးဝေဆန်နှလုံးပေါကြီးမြေကြီးတဝေထိုးအာရေးချကတာအောက်မြေကြီးအောက်မဟထိုးရေးချမမြေကြီးအောက်မရာကောက်ဟိုက်ထိုးလုံးဤတင်ရှိတောက်မူရေးချတာမြေကြီးအောက်မှာရှိတာဘောက်ကုံရေးချပါလာနောက်ပြင်းလဲပါလဲအရွက်နဲ့ပင်စီအကြောင်းကိုသိပြီ ဒါပေမဲ့မြေကြီးအောင်မှာရှိတာပါလေတဲ့ကဲကလေးတို့ရေအပင်တစ်ပင်ရဲ့အရွက်နဲ့ပင်စီအကြောင်းကိုတော့သိပြီမြေကြီးအောင်မှာအပင်ရဲ့ဖယ်စိတ်ပိုင်းရှိတာလေမင်းတို့သိကြလားအဲ့ဒီအစိတ်ပိုင်းကိုရောဘာလို့ခေါ်လဲသိလားဟုတ်ပြီအဲ့ဒါကိုသိဖို့အတွက်လုပ်ငန်းသုံးကိုလုပ်ကြရအောင်နော်ဆီယမ်မဖတ်ပြမယ်နော်လုပ်ငန်းသုံးမြေကြီးထဲမှာရှိနေတဲ့အပင်ရဲ့အစိတ်အပိုင်းကပါလေပဝင်းကျင်က အပင်ငယ်တပင်ကိုနှုတ်ကြရအောင်မြေကြီးတွေကိုရေနဲ့ဆေးမဲတဲ့ကလေးတို့ရေအပင်ရဲ့မြေကြီးအောက်မှာမြုပ်နေတဲ့အစိတ်အပိုင်းကိုသိကျင်နေဆိုရင်မင်းတို့ပဝင်းကျင်မှာရှိတဲ့အပင်တွေကအပင်ငယ်လေးတပင်ကိုနှုတ်ကြည့်လိုက်နော်ပြီးရင်အဲ့မြေကြီးတွေကိုရေနဲ့ဆေးလိုက်အဲ့ဒါဆိုဘာထွက်လာမလဲဆိုတော့သိရမယ်ကဲဒီပုံလေးကတော့မင်းတို့ပဝင်းကျင်မှာတွေ့ဖို့လွယ်တဲ့ တရက်ပင်ပေါက်ကလေးကိုနှုတ်ပြီးတော့မြေကြီးကိုရေနဲ့ဆေးပြီးတော့ပြထားတဲ့ပုံးကွာဘာတွေ့ရလဲအရွက်တွေတွေ့ရမယ်ပင်စီလေးတွေတွေ့ရမယ်အောက်မှာကြည့်ပါဦးမဲမဲညိုညိုလေးနဲ့အမွှေးလေးတွေရှိတယ်အပင်တပင်ရဲ့မြေကြီးအောက်မှာရောက်နေတဲ့အစိတ်ပိုင်းအဲ့ဒါကိုအမြင့်လို့ခေါ်တယ်ကဲတငယ်ချင်းလေးကဘာပြောလဲဖတ်ကြည့်ရအောင်နော်အာရီအ ခါတချောင်းငင်ခုတဝေထိုးတမှုရေးချအောက်ကမြင်တော့အခုတော့တီဗီအာအေအမရရေးစတာမြေကာကြီးကအမြစ်ကတဝေထိုးမရရေးမြေကာကြီးရရင်လုံးဤတင်ဆန်ကကြီးဝေဆန်နှလုံးပေါကြီးမြေကြီးတဝေထိုးအာရေးချကတအောက်မဟထူရေးချမှာမြေကြီးအောက်မှာပငတာပင်စာလုံးညတာစီတဝေထိုးအာရေးချကတအောက်စာလေးတည်တည်တင်ချောင်းငင်ဆုံးဝေဆန်နှလုံးပေါဆုံးမဟထူရေးချမှာပင်စီအောက်ဆုံးမှာအာအေအတဝေထိုးမဝဆွဲဟထူမွေဝေဆန်နှလုံးပေါမွေတဝေထိုးလာရီလေ
တသားမြင့်ပနောက်ပြေပဲအမြင့်ပဲတဲ့အဲ့တော့အစဆုံးပြန်ဖတ်မယ်ဆိုရင်အခုတော့သိပြီအမြင့်ကမြေကြီးအောက်မှာပင်စီအောက်ဆုံးမှာအမွေးလေးတွေလည်းရှိတယ်အဲ့ဒါကိုအမြင့်လို့ခေါ်တယ်တဲ့စာနဲ့ပုံတွေကိုဖတ်ကြည့်ရအောင်နော်ဒီပုံလေးကြည့်ပါအောင်အပင်ပေါ်မှာပန်းမွေနီနီလေးတွေပွင့်နေတယ်နော်ဒီအပင်ကိုဘာပင်လို့ခေါ်လဲသိလားကလေးတို့မြမပြည့်ရဲ့ဘယ်ဒေတာမှာတွေ့နိုင်တယ်လဲစာဖတ်ကြည့်ရအောင်နော်ခဝေရပင်းငတာချင်းဝေဆန်နှလုံးပေါက်ချင်းပရရင်ညတာပြီးနငယ်ရတာနဲ့မဟထူရေးချမှချင်းပြီနဲ့မှတဝေထိုးတမှုရေးချငတာတောင်းစာကွေဇလပတာလက်ပငတာပင်ကာကြီးလုံးနဲ့တချောင်းငင်ကိုတောင်းဇလက်ပင်ကိုတဝေထိုးတမှုဝဆွဲတွေးအောက်ကမြင်တွေ့ရာကောင်းရေးရတမှုရတာတဲတွေးရတဲ့ချင်းပြည်နယ်မှာတောင်ဇလက်ပင်ကိုတွေးရတယ်ပနတာပန်းဝေဆန်နှလုံးပေါက်ပန်းတဝူထိုးတဝူဝဆဲတွေးပန်းတွေပဝဆဲငတာပွင့်အောက်ကမြင်ပွင့်
တဝေထိုးနာငယ်ရေးနေတမှုရတာတဲ့ပန်းတွေပွင့်နေတဲ့ချင်းပြည်နယ်မှာတောင်စလက်ပင်ကိုတွေ့ရတယ်ပန်းတွေပွင့်နေတယ်တဲ့အဲ့တော့ဒါကချင်းပြည်နယ်ကတောင်စလက်ပင်မှာတောင်စလက်ပွင့်လေးတွေပွင့်နေတာကိုပြထားတာနော်အဲ့တော့ဒီပုံကိုကြည့်ပါဦးဘာသီးတွေတော့ဒူးရင်းသီးတွေတီးနေတာနော်ကလေးတို့ဒူးရင်းသီးစားဘူးလားဒူးရင်းသီးတီးတာရောအပြင်မှာမြင်ဘူးလားမွန်ပြည်နယ်မှာနေတဲ့သူတွေဆိုရင်တော့သိလိုက်မယ်။ဘာဖြစ်လို့လဲဆိုတော့မွန်ပြည်နယ်ကဒူးရင်သီးထွက်တယ်။စာဖတ်ကြည့်ရအောင်နော်။မဝဆွဲနှစ်သားမွန်ပရရညက်သားပြီးနငယ်ရက်သားနဲ့မဟတ်ထိုးရချာမမွန်ပြည်နယ်မဒါရီနှစ်ချောင်းရင်ဒူးဝေဆနှလုံးပေါက်ဒူးရကောက်ငတ်သားရင်ဝေဆနှလုံးပေါက်ရင်ဒူးရင်ပငတ်သားပင်ကာကြီးလုံးနှစ်ချောင်းရင်ကိုဒူးရင်ပင်ကိုတဝေထိုးတမှုဝဆွဲတွေးအောက်ကားမြင်တွေးရကောက်ရေရတမှုရတာတဲတွေးရတဲမွန်ပြည်နယ်မှာဒူးရင်ပင်ကိုတွေးရတဲအာရီနောက်ပြအဲဒါရီလုံးဤတင်ဆန်ငါဒီအဲဒီအာရီအပငတ်တာပင်မဟထိုးရချာမအဲဒီအပင်မှာအာရီအတာလုံးဤတင်ဆန်ငါတီဝေစနှလုံးပေါက်တီတဝေထိုးတမှုဝဆွဲတွေးအသီးတွေတာလုံးဤတင်ဆန်ငါတီဝေစနှလုံးပေါက်တီတဝေထိုးနာငယ်ရီနေတောင်မှုရတာတဲ့တီးနေတဲ့အဲ့ဒီအပင်မှာအသီးတွေတီးနေတယ်ကဲအဲ့ဒါဒါကကြတော့မွန်ပြည်နယ်မှာဒူးရင်ပင်ကနေပြီးတော့ဒူးရင်သီးတီးနေတာကိုပြထားတာနော်အဲ့တော့အစာချောင်းကိုအစာဆုံးဖတ်ရမယ်ဆိုရင်မွန်ပြည်နယ်မှာဒူးရင်ပင်ကိုတွေ့ရတယ်အဲ့ဒီအပင်မှာအသီးတွေသီးနေတယ်တဲ့ကလေးတို့ကြီးတခြားဘယ်ပြည်နယ်တွေမှာရောဒူးရင်ပင်တွေပေါ်ပြီးတော့ဒူးရင်သီးထွက်တယ်ဆိုတာကိုသိကြလားမသိဘူးဆိုရင်အိမ်ကလူကြီးမိဘတွေကိုမေးကြည့်နော်မြန်မာနိုင်ငံမှာမွန်ပြည်နယ်ပြင်ဘယ်ပြည်နယ်တွေမှာရောဒူးရင်သီးထွက်တယ်ဆိုတာကဲတော့ဒီပုံနဲ့စာကဘာပြောချင်တာလဲဆိုတော့အပင်ရဲ့အစိပ်ပိုင်းတွေကိုသူတို့ရှိတဲ့နာမည်ကြီးတဲ့မြန်မာနိုင်ငံရဲ့ဒေသတွေနဲ့တွဲပြီးတော့ရှင်ပြထားတာတောင်စလက်ပင်ရဲ့အပွင့်ဆိုရင်တောင်စလက်ပွင့်အဲ့တောင်စလက်ပွင့်ကချင်းပြည်နယ်မှာရှိရတွေ့ရများတယ်ဒူးရင်ပင်ရဲ့အသီးဒူးရင်သီးဆိုရင်မွန်ပြည်နယ်မှာတွေ့ရများတယ်လို့နမူနာပြထားတာဖြစ်တဲ့ကလေးတို့ကဲကလေးတို့အခုထိဘာသိသွားပြီလဲအပင်ရဲ့အစိပ်ပိုင်းတွေမှာအရွက်ပင်စီနဲ့အမြစ်ဆိုတာရှိတယ်အမြစ်ကမြေကြီးအောက်မှာရှိပါတယ်ခုနကပုံမှာဆိုရင်တောင်စလက်ပင်နဲ့ဒူးရင်သီးလေအဲ့တော့ခုနကပုံမှာဆိုရင်အရွက်ပင်စီနဲ့အမြစ်အပြင်အပွင့်နဲ့အသီးရှိတယ်ဆိုတာကိုကလေးတို့သိသွားတယ်နော်ဒါပေမဲ့တချို့အပင်တွေကအပွင့်မပွင့်ဘူးအသီးလည်းမသီးတာတွေရှိတယ်ဘယ်အပင်တွေလဲသိချင်လားသိချင်ရင်အိမ်ကလူကြီးမိဘတွေကိုမေးကြည့်နော်ဒါကြောင့်အနှစ်ချုပ်ပြောရမယ်ဆိုရင်အပင်တွေမှာအရွက်ပင်စီနဲ့အမြစ်တွေတွေ့နိုင်ပါတယ်။လေ့ကျင့်ခန်းလုပ်ကြည့်အောင်ဆရာမဖတ်ပြမယ်။မှန်တာကိုတွဲနော်တဲ့။အောက်ကပေးထားတဲ့ပုံ1ပုံ2ပုံ3ပုံ3ပုံကအပင်ရဲ့ဘယ်စိတ်ပိုင်းနေလဲ။ကြည့်ကြည့်ပါဦးကလေးတို့။ဟုတ်ပြီ။ဒီပုံ3ပုံကကာကြီးအရွက်ခါခွေပင်စီကငယ်အမြင့်ဘယ်ဟာဖြစ်မလဲဆိုတာကိုနမူနာတစ်ခုဆရာမတို့တွဲကြည့်ကြည့်မယ်နော်ပုံ1ကအပင်ရဲ့ဖေးစိတ်ပိုင်းလဲပုံ1ကိုကြည့်ပါဦးအရောင်ညိုမဲမဲနဲ့အမွှေးလေးတွေရှိရနော်ကာကြီးအရွယ်ခါခွေးပင်စီကငယ်အမြင့်ဘယ်ဟာဖြစ်မလဲကငယ်အမြင့်နော်ဟုတ်ပြီကြံတဲ့နှစ်ပုံကသူနဲ့ဆိုင်တဲ့စာရင်းနဲ့တွဲကြည့်ပေးပါကလေးတို့ရဲ့အဖြေကိုအိမ်ကလူကြီးမိဘတွေကိုပြောပြပေးနော်ဒီနေ့သင်ခန်းစာကတော့ဒီလောက်ပါပဲကွယ်ကျေးဇူးတင်ပါတယ်ကလေးတို့ရေနောက်သင်ခန်းစာမှပြန်ဆောင်ကြမယ်နော်